နက်နက်ခင်ပါရှင်နေပြည်တော်မိုးလေဝသနဲ့ဆလာဗီတာညွှန်ကြားမှုဦးစီးဌာနမှ2021ခုနှစ်ဇူလိုင်လ30ရက်နေ့မနက်ခွန်တိုင်းချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲချိန်တိုင်းတော်ရရှိခဲ့တဲ့အနည်းဆုံးမူချိန်များကတော့နေပြည်တော်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ23ဒီဂရီစင်တီဂရိတ်83ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီစင်တီဂရိတ်82ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုတုမှာဖောင်းရရှိတဲ့ပုံအရဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်တင်းတင်းမှာတိမ်ထွတ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်တင်းတင်းမှာတိမ်ထွတ်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်ော်ချင်းနေမှာကပ်လီပင်လယ်ပြင်နဲ့ပင်္ဂလားပင်လယ်ော်တို့မှာမုတ်တုံလေးအားကောင်းနေပါတယ်မြမပင်လယ်ပြင်မှာမြမကဲရုံနဲ့တခြားနဲ့ကန်လုံပင်လယ်ပြင်တို့မှာတခါတည်းရန်မိုးတက်လေပြင်းများကြရောက်ပြီးလိုင်းကြီးနိုင်ပါတယ်မိုးတက်လေပြင်းကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအီကို35မိုင်မှမိုင်40ထိတိုက်ခတ်နိုင်ပါတယ်လိုင်းမြင်မှာမြမကဲရုံနဲ့တခြားနဲ့ကန်လုံပင်လယ်ပြင်တို့မှာရှစ်ပင်မှာဆက်တပီကန်ရှိနိုင်ပါတယ်ဒီကနေ့ညနေခင်းခံမှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ကြမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျင်းအေရီတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နေပြည်တော်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထွေချုံရွာပြီးကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတဝိုင်းတို့ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်နေတဝိုင်းတို့ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီစင်တီဂရိတ်65ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မုတ်တုံလေးအားအသင့်တင်မှာအားကောင်းပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်